ချက်ငယ်ရလေးမိမတိုင်းကတော့ရေရနာကြိုက်တာပဲဟိုရွှေကြိုက်တာပဲမကြိုက်ဘူးဆိုတော့အလကားအဲအနေနဲ့အများတော့ကွာတချို့ကျတော့ crazy ကဆက်တူကားတို့ပေါ့ယူတာပေါ့နော်ဘာပဲမိမအများကြီးရပြီ90ရာခိုင်နှုန်းကတော့စိတ်ရေရနာကြိုက်တာချစ်တယ်လည်းကြိုက်တာပဲချစ်တယ်ဆိုဒါလေးဆိုရင်အရန်ကြိုက်တယ်ဒါအရန်ကြိုက်တယ်ဒီ brush အရန်ကြိုက်တယ်ဒီဟာလေးကိုချစ်ငယ်ကစုပြီးဖွဲ့တာပါချစ်ငယ်ဟိုလာနေစုပါလားပေါ့နော်ဒါလေးကချစ်ငယ်လှူဖို့ဒါချစ်ငယ်စားဖို့ဒါချစ်ငယ်သုံးဖို့အဲ့ထက်ကနေချစ်ငယ်စုစုပြီးတော့ဖွဲ့ထားတာပါဒါပေမဲ့ဒီဆိုင်ကလေတခုကောင်းတာပါလေဆိုတော့ဒီချစ်ငယ်တို့အခု in the experience time ကလေဘာလို့ကောင်းလဲဆိုတော့ချစ်ငယ်ဒါယူလိုက်ကောတဲ့ပြန်လဲပြီးတယ်ကျေပြန်လေးပြီးရဲ့နောက်တစ်ခါ 20% လဲ short ပြီးတယ်နောက်ချစ်ကေနဲ့လဲခင်တဲ့အခါကျတော့မသိဘူးချစ်ကေကဒါမ short နဲ့ရအဲ့လိုချစ်ကေဓမြတိုက်လို့ရတယ်ကွာအဲ့ဒါကြောင့်ချစ်ကေဒီမှာလာပြီးတော့အားပေးခြင်းဖြစ်တယ်ကို့လည်းအားပေးတဲ့ကြောင့်ချစ်ကေလည်းပြန်ပြီးတော့အားပေးခြင်းဖြစ်တယ်အဲ့တော့ယေရနာဆိုတာလေးကတော့တကယ်ကမ္မုန်နဲ့သူ့ကိုယူသိရင်သူကလည်းယူသိတယ်သိလားချစ်ကေအရန်ချစ်တယ်ယေရနာလေးအရန်ချစ်တယ်ဆုတယ်ဟိုးငငယ်လေးတွေကသတိဖို့ဖို့တဲ့ချစ်ကေစားဆုတယ်အခုကြီးကအမေကြီးဆုပါအမေကပြောတယ်လေအမေကတပည့်ရတပြပြဆန်လေးတွေရွှေလေးတွေဆုတာနော်အဲ့တော့တမတ်သားလေးကစားဆုအဲတမတ်သားလေးဆုတယ်ငါဘူးသားလေးဖြစ်သွားတယ်အဲ့လိုလေးတွေပေါ့နော်အမေတင်ပေးတဲ့ဟာတိုင်းချစ်ကေဆုတာတော့ချစ်နေတော့ကဒါအခွင့် chance လေးတစ်ခုပေါ့ချစ်ကေမချမ်းသာပါဘူးတော်တော်လေးချစ်ကေအလုပ်လုပ်မယ်ဆိုတော့ဒါတွေထုခွဲပြီးတော့ရောင်းပြီးတော့ချစ်ကေလုပ်ချစ်ကေလုပ်လို့ရအဲ့တော့ပြောလာလေတခြားလေဝင်လိုက်တဲ့ခါကျတော့ပစ္စည်းအကုန်ရှုံးတယ်လေအဲ့ဒါကြောင့်ချစ်ကစုလိုက်တာလည်းပါတယ်ချစ်ကအခုအလုပ်လုပ်တော့မယ် in invest လုပ်ရမယ် share လေးတွေခေါ်ပေးပေါ့ချစ်ကထည့်ခြင်းတယ်ပေါ့နော်အဲ့ဒါချစ်ကပစ္စည်းတွေအကုန်ထုတ်ခွေရောက်လာပါပါရေဟိုရှိလဲတစားပေါ့မရှိတော့ဝန်စားပေါ့ဒါရင်အဲ့ဒါလေးစုထားခြင်းအဖြစ်ကိုယ့်အတွက်ကောင်းတယ်နောင်ရီးတော့လည်းကောင်းတာပေါ့ဒါတို့ကဒီဆိုင်ကအများကြီးအဲ့လိုမနှိမ်မှုဒါရင်ကိုလိုအဲ့လိုပြန်ရောင်းတယ်ဆိုလဲဆရာခိုင်းလို့ပဲသူကရှော့တယ်အဲဒီပစ္စည်းတွေဆိုတဲ့ချင်းချင်းပြန်လဲပေးတယ်ဆိုတော့ကိုလည်းဝတ်ရတယ်ကိုမလို့ချင်းလည်းပြန်ပြီးတော့သူပြန်သိမ်းလို့ရတယ်အဲ့ဒါချစ်ကကြိုက်တယ်နောက်ချစ်ကကြတော့လဲဘာလဲဆိုတော့ဟို fancy လဲဝတ်ရတာပေါ့နော်ဒါတွေကြတော့တားရဲဒါရန်တပူကြီးပါတယ်ဒီဂျိုးကြီးဆိုချစ်ကမဝင်နိုင်သေးပါဘူးဒါဒီဟာလေးကိုချစ်ကဒီဒီကချစ်ကခဏစင်လာတာချစ်ကရကူးကြီးဒါချစ်အဲ့ဒါချင်းကိုစင်ပေးထားတာချစ်ကေဟာမဟုတ်ဘူးအထေကြီးနေပါစို့လို့အထေကြီးနေမှာချစ်ကေအဲ့ဘချစ်ကေကတည်းကပြောတယ်ဘတ်ဆော်တော့ချစ်ကေတက်တက်ပိုင်တာမဟုတ်ပါဘူးအဲ့ပိုင်ရှင်တဝက်ကချစ်ကေရဲ့အကိုပါလို့ချစ်ကေကပတ်နာချစ်ကေရှေယာရှေယာဝင်ပါတာပါချစ်ကေမောင်ချစ်ကေတို့ cousin နဲ့ first cousin နဲ့လေအားလုံးဆိုတော့ first cousin ပေမဲ့မောင်နှမအရင်လို့ချစ်ကေကချစ်ကြတာနေကြတာဆိုတော့နောက်ဆိုင်ခွဲတွေဖွင့်ဖို့လည်းအစီအစဉ်ရှိပါတယ်ဒါအခုတော့မဟုတ်သေးဘူးကိုဗစ်ကာလမှာဘာမှမဖွင့်သေးဘူးပတ်စားလည်းမရှိသေးဘူးငြိမ်းနေရတယ်ချစ်ငယ်ရည်အမှန်တမ်းပြောတာချစ်ငယ်တစ်ချက်အကျွေးရှိချစ်ငယ်မအိတ်ပြောတဲ့မိမကိုရကျော်ဆိုချစ်ငယ်အမြဲတမ်းပြောပါတယ်မိမကြီးဒါလေးဝင်လိုက်ရအောင်ဒီအိမ်လေးဝင်လိုက်ရအောင်ယောက်ျားရဲ့ပတ်စားမရှိသေးဘူးဟဲ့နေချီလို့ရတာပဲဟွန်းမချီချင်ဘူးကိုချီချင်ဘူးဟဲ့နိဘန်တူကနိတက်တက်လေးပဲလေနည်းနည်းလေးပဲဟာအဲ့နည်းနည်းလေးလေးချစ်ကအတူမခနိုင်ဘူးချစ်ကသူအရာအော်တယ်ကိုရဆောင်ချစ်ကရအော်တယ်နိကိုပေးနိုင်တဲ့လူလည်းရှိတယ်ပတ်စံချီမဲ့လူတွေအစင်းသင်းရှိတယ်ဘာလို့နိမယူလဲပေါ့ချစ်ကဘာကြောင့်လဲဆိုတော့လို့ငါကိုပိုင်ပတ်စံမငါအိတ်ပြော်တယ်လို့ပတ်စံငွေသိန်း100ချီတာလေကိုပေးရမယ်စံကြရှိတယ်လေပေးရမယ်ဆိုစိတ်ရှိတော့ချစ်ကအိတ်မပြော်ဘူးအကြမ်းမှုချင်းငယ်အကျွေးကင်းအောင်မီရဲ့ချစ်ကဘသူဆီယာမှာမိခလာကလေပတ်စံတလောက်ယူသွားတာမိခလာငေါ့သိမ့်တရားပေးရအောင်မေမိခလာငေါ့သိမ့်တယ်ပဲဘသူမှမရှိခဲ့ဘူးချစ်ကရတာပြန်ပြီးတော့တောင်းဆရာတွေအများကြီးပဲချစ်ကကြိုက်ပြန်မပေးကြဘူးချစ်ငယ်ကားလေကန်စားတာပါလာတဲ့ခုံမှာပေါ့ကိုဟာတာသိမ့်တရားယူထားရင်ငွေစေသိမ့်ယူရင်ချစ်ချစ်ပြန်ပေးရမယ်ဆိုတာချစ်ငယ်ကောင်းပါတွက်တခါလေးကြိုက်မှဖြစ်ချစ်ငယ်ကားဝယ်လိုက်တာပေါ့ချစ်ကရစ်စန်နဲ့ချစ်ငယ်ကပတ်စံမရှိဘူးအဲ့ဒီခါကျရင်ချစ်ကအမဆရာချစ်ငယ်ယူလိုက်တယ်ချစ်ကသိမ့်တရားခဏပြီးပါတော့နောက်လေချစ်ငယ်ဘာနဲ့ထူချစ်ချင်းပြေးလိုက်တယ်အဲ့လိုပေါ့အကျွေးမထားဘူးတမ်းပဲချစ်ကစီမှာယူသွားတဲ့လူကြတော့ချစ်ကကိုမိသွားကြတယ်ဒါလည်းကမ္မပဲကုတုကလည်းခေါ်တော့လို့ကိုကူအတုံးမကြတာလည်းပါတယ်ဟိုကိုတနာတတလိုက်ပါတယ်အာနာတတလည်းပါတယ်ဒါကြောင့်ချင်းငယ်အပေးနေတဲ့ပြည်သက်ကြီးကျေးဇူးရမ်းတင်ပါတယ်ဒီနေ့ထိအပေးတယ်ဆိုတာတော်ုံနဲ့မဟုတ်ပါဘူး
ချင်းငယ်မြတ်တာပို့ပါတယ်ဘုရားရှိခိုးတိုင်းချင်းငယ်မြတ်တာပို့တယ်အဲ့သစ္စာစကားမှန်ကန်ကိမြန်မာပြည်တပြည်လုံးကပ်အမြဲဆုံးပြီးသွားပါစေ